ရောက်ပိုင်းမဟာမိတ်၃ဘွဲ့ဥဆောင်တဲ့တစ်တုံညာနှစ်ခုစစ်စင်ရေးကိုအာနာသိန်းစစ်ကောင်စီကကျူးကျော်စစ်လို့တုံးတုံးလိုက်ပြီးတဲ့နောက်စစ်တပ်ထောက်ပံ့ထားတဲ့မျိုးသားရေးသမားဆိုသူတွေဟာတရုတ်တန်ယုံရှိအထိတရုတ်စန့်ကျင်ရေးလှုပ်ရှားမှုတွေပေါ်ပေါ်ထင်ထင်လှုပ်လာပါတယ်စစ်ကောင်စီရဲ့ဝါဒဖြန့်ချင်ရေးခေါင်းဆောင်ဗိုလ်ချုပ်ဇော်မဲထွန်းကနိုင်ငံပိုင်သတင်းစာမှာကျူးကျော်သူတွေရဲ့ကျူးကျော်စစ်လို့နိုဝင်ဘာ20မှာထုတ်ပြောသလိုနိုဝင်ဘာ19ကလည်းတိုက်ခိုက်မှုတွေရဲ့နောက်ကွယ်မှာပြည်ပနိုင်ငံတွေကငွေကြေးထောက်ပံ့နေတယ်လို့တွေ့ဝိုက်ဆွဆွဲခဲ့ပါသေးတယ်။တချိန်ထဲမှာစစ်တပ်ကကာလာကြာထောက်ပံ့ထားတဲ့အသွင်ပြောင်းမဘာသားတွေဟာတနိုင်ငံလုံးကမြို့ရှစ်မြို့မှာတရုတ်စန့်ကျင်ရေးလှုပ်ရှားမှုပေါင်း10နဲ့ချီဇက်တိုက်လုပ်နေတာပါ။အာဏာသိမ်းမှုစန့်ကျင်သူတွေကိုနှီးပေါင်းစုံနဲ့တပ်ဖြတ်နှိပ်စက်မှုတွေမှာအဓိကတာဝန်ရှိတဲ့စစ်ဗိုလ်ချုပ်ကြီးတွေဟာရန်ကုန်နဲ့နေပြည်တော်လိုမြို့ကြီးတွေကတရုတ်စန့်ကျင်ရေးလှုပ်ရှားမှုတွေကိုတော့တမင်ခွင့်ပြုပေးနေတာကိုတွေ့ရပါတယ်။စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာနေပြည်တော်မှာအော်တိုဘာ26ကပြုလုပ်ခဲ့တဲ့စစ်ကောင်စီအစည်းအဝေးမှာအမေရိကန်စိုးရကရန်ပြုတ်တိုက်ခိုက်နေတယ်လို့မကြုံစဘူးနမဲတက်ပြီးဝေဖန်ခဲ့ပါတယ်။အရင်ကအင်အားကြီးနိုင်ငံတချို့အနောက်နိုင်ငံစသဖြင့်သာရည်ညွှန်းပြောပေမဲ့အမေရိကန်နိုင်ငံကတိုက်ခိုက်နေတယ်လို့ပထမဆုံးနမဲတက်ပြောတာဖြစ်ပါတယ်။အမေရိကန်ဟာမြန်မာကိုတုံးချပြီးတရုတ်ကိုထိန်းချုပ်နိုင်ရည်ရည်မှန်းနေတယ်လို့စစ်ကောင်ဆောင်ကပြောခဲ့တာပါ။အဲ့ဒီစကားပြောပြီးနောက်တနေ့အော်တိုဘာ29မှာမြောက်ပိုင်းမဟာမိတ်၃ဘွဲ့ကတစ်တုံညာနှစ်ခုစစ်စင်ရေးကိုစတင်ခဲ့ပါတယ်။တရုတ်ဆိုရသဘောကျအောင်အမေရိကန်ကိုလူသိရှင်ကြားထုတ်ဖော်ဝေဖန်ခဲ့တဲ့စစ်ကောင်စီဟာသတင်းဖတ်၃ခုအကြာမှာတရုတ်မုံတရေးလှုပ်ရှားမှုတွေကိုထပ်မံအသက်သွင်းလိုက်တာပါ။ NLD ဆိုရလက်ထက်ကအမေရိကန်တန်ယုံရှိဆန္ဒပြပွဲတွေလုပ်ခဲ့တဲ့မျိုးချစ်အမေရိကန်စစ်တပ်လက်ဝေခံတွေဟာအခုတော့မကြုံစဘူးတရုတ်တန်ယုံရှိမှဆန္ဒသွားပြကြပါတယ်။တရုတ်တန်ယုံရှိမှပြုလုပ်ခဲ့တဲ့ဆန္ဒပြပွဲမှာမျိုးချစ်မြန်မာရဟန်းတော်များတက်မကမှဥပညာဝင်တက်ကတိုင်းသာချင်းချင်းတက်ဖြတ်ခိုင်းနေတဲ့တရုတ်နိုင်ငံကိုကန့်ကွက်ကြောင်းမြန်မာနိုင်ငံသားတွေရဲ့ဆန္ဒသဘောထားကိုတရုတ်သမ္မတသိစေလိုကြောင်းကြွေးကြော်ပါတယ်။ဆိုရအဆက်ဆက်မှာဘယ်တော့မှဆန္ဒပြခွင့်မပြုခဲ့တဲ့နေပြည်တော်တပြေကုန်းရက်ကွက်ကမြို့တော်ခမ်းမရှိအထိဒီလိုတရုတ်မုံတရေးလှုပ်ရှားမှုတွေကိုစစ်ကောင်စီကလှုပ်ခိုင်းခဲ့တာကိုလည်းတွေ့ရပါတယ်။အာဏာသိမ်းမှုကိုစန့်ကျင်ကြောင်းလမ်းမော်ထွက်ဆန္ဒမပြရဲလောက်အောင်အကြမ်းဖက်မှုမျိုးစုံနဲ့စစ်ကောင်စီကနှိပ်ကွပ်နေပေမဲ့အခုလိုတရုတ်စန့်ကျင်ရေးလှုပ်ရှားမှုတွေကိုခွင့်ပြုထားတာဟာစစ်ကောင်ဆောင်မင်းအောင်လှိုင်ရဲ့စီခိုင်းမှုဒါမှမဟုတ်မီးစိမ်းပြမှုကြောင့်ဖြစ်တယ်ဆိုတာထင်ရှားပါတယ်။မြို့သားညီညွတ်ရေးဆိုရ NUG ရဲ့နိုင်ငံသားရေးဒုဝန်ကြီးဦးမိုးစောဦးကတော့စစ်တပ်ဟာကာလရှည်ကြာကတည်းကတရုတ်မုံတီးရေးကိုမူဝါဒရှိရှိလုပ်နေတာဖြစ်တယ်လို့ဆိုပါရယ်စစ်ကောင်စီကဒီအကြမ်းဖက်စစ်တပ်ကတရုတ်စန့်ကျင်ရေးလုပ်နေတာအခုမှမဟုတ်ပါဘူးပြောမယ်ဆိုရင်တော့နှစ်ပေါင်းများစွာကြာနေပါပြီဒီတရုတ်နဲ့ဒီအိန္ဒိယနယ်ပယ်တွေကိုဒီလူမျိုးကြားဆိုတဲ့ကောင်းတဲ့ခွဲခြားဆက်ဆံမှုတွေကိုဒါတမင်မူဝါဒရှိရှိနဲ့စောင့်ရနေတာဖြစ်ပါတယ်ဒီနိုင်ငံတကာမှာအခုလိုအပယ်ကံဖြစ်မှသာဒါတရုတ်နိုင်ငံကိုပေါင်းသိမ်းနေတာဖြစ်ပါတယ်အခုလက်တူဖန်တီးတဲ့ပြဿနာတွေကဒါအိန္ဒိယနိုင်ငံတွေကိုလွှဲချနေတယ်လို့ပဲမြင်ပါတယ်။ကျွန်တော်တို့ရဲ့မစ်ဆွေညီနောင်သုံးဘွဲ့ရဲ့စစ်စင်ရေးတွေကိုဒါအဲ့စစ်စင်ရေးတွေကသူတို့ရဲ့အမျိုးသားရေးညီမချက်တွေနဲ့ပြည်နယ်ဥတော်လိုက်မှာတစ်စိတ်တစ်ပိုင်းပါဝင်ဆင်နွှဲနေတာဖြစ်ပါတယ်။ဘယ်နိုင်ငံကမှမပြောက်ပြလို့ဘယ်နိုင်ငံကမှကူညီလို့တိုက်ပွဲဝင်နေကြတာမဟုတ်ပါဘူး။တရုတ်နိုင်ငံအနေနဲ့လည်းဒါစစ်ကောင်စီရဲ့အတွင်းစစ်ကိုဒါအခုတိပီးပြီးဖြစ်တဲ့အတွက်ကြောင့်မျိုးဥတော်လိုက်အင်အားစုတွေနဲ့ထိတွေ့ဆက်ဆံပူးပေါင်းဆောင်ရွက်မှုတွေပြုလုပ်ဖို့အချိန်နဲ့ပါပြီ။ဒီမြန်မာပြည်ကပြည်နာဆိုတာဒါပြည်ရင်းရေးတက်တယ်မဟုတ်တော့ပါဘူး။ဒီတိုင်းဒီတိုင်းတင်းရဲရေးနဲ့လုံခြုံရေးကိုထိခိုက်နေပြီဆိုတဲ့ဟာအခုဖြစ်ပေါ်နေတဲ့ပြဿနာတွေကဒါတက်တည်ပြနေပါလေ။မြန်မာပြည်ကွန်မြူနတီပါတီပြောခွင့်ရရဲဘော်ဖိုးတန်ကြောင့်ကလည်းမြန်မာစစ်အာဏာရှင်တွေဟာနိုင်ငံရေးအကျပ်တဲကြုံတိုင်းတရုတ်မုံတရေးဝါဒဖြန့်လှုပ်ဆော်လေးရှိတဲ့အကြောင်းခုလိုပြောပါရတယ်။အရင်ဆုံးကတော့ဒါဆင်းရှင်းပြောရင်ဘူနီဝင်းကအစမြန်မာပြည်ကအုပ်စိုးသူလူထမ်းစားဟာဒီအနောက်နိုင်ငံတွေကိုအကူတာပဲအဲ့ဒီပဲအဲ့ဒီအရာကြီးနဲ့ပေါင်းနေတာအဲ့ဒီရဲ့အကူအညီတွေကိုလိုချင်တာပဲအဲ့ဒါကြီးနဲ့အဲ့ဒါကြီးဆိုမှတပည့်ခံနေတာတိတ်တယ်ပြောရင်ဒါပေမဲ့အချိန်ကြီးတွေအရတာဒီတီယိုပီတို့ဘာတို့ကိုအဲ့လိုတော့ရုရှားရောအပါဝင်ပေါ့နော်သူတို့ကပြုံးပြနေရတာအမှန်ကတကယ်ကတော့ဟိုဟွာဒီဘက်ကရက်ဖို့ပဲသူတို့လိုချင်တာအဲ့ဒီဘက်ကအကူအညီပဲဒါကြောင့်မို့လို့တီယိုဟိုတီယိုဗမာအရေးခင်းနေပါကြီးလဲတမင်ဖန်တီးခဲ့တာဖြစ်တယ်ဘူနေဝင်းကမတော်တဆဖြစ်ပေါ်တာမဟုတ်ဘူးဘူနေဝင်းကဖန်တီးတာဖြစ်တယ်အဲ့တော့အဲ့လိုဖန်တီးလိုက်လို့ပေါ်ပေါက်လာတဲ့အတူပုံမှာအရေးခင်းကြောင့်
တော်ပြီးသားတွေတုတ်ပြီးသားတွေပုံမှာနာကြီးလာတာမျိုးဖြစ်လာတာအဲ့ဒါကိုသူတို့သိသဘောကျတယ်ပြီးခဲ့တဲ့56ခုနှစ်1969ဇွန်လကဖြစ်ပွားခဲ့တဲ့တရုတ်မြန်မာအရေးခင်းဟာအာဏာရှင်ဥနေဝင်လက်ချက်မကင်းဘူးလို့သူကထောက်ပြပါတယ်လူသေးပြောက်ရှိခဲ့ပြီးနှစ်နိုင်ငံဆက်ဆံရေးဆိုးဆိုးရွားရွားထိခိုက်စေခဲ့တဲ့အဲ့ဒီဖြစ်ဟာ1962အာဏာသိမ်းပြီး9နှစ်အကြာမှဖြစ်ပွားခဲ့တာပါညီနောင်မဟာမိတ်အဖွဲ့တွေကတော့သူတို့စစ်ဟာကျူးကျော်စစ်မဟုတ်ဘဲစေရနာရှင်မြစ်ဖြတ်ရေးတာဖြစ်တယ်လို့ဆိုပါတယ်ကျူးကျော်စစ်လို့ပြောရတော့အောင်ကျွန်တော်ကအခုမှပဲပမာဗီဒီယိုဝင်လာတဲ့တိုင်းရင်းသားတွေမဟုတ်ဘူး1949ပင်လောစာချုပ်ချုပ်ဆိုတဲ့အချိန်မှလည်းကျွန်တော်တို့ရဲ့တိုင်းရင်းသားကောင်းဆောင်ကအဲ့ပင်လောစာချုပ်ချုပ်ဆိုတဲ့နေရာမှာပူးပေါင်းပါဝင်ခဲ့တယ်ဒီအဲမြန်မာနိုင်ငံသားနဲ့တရုတ်နိုင်ငံသားအကြာရှိဆက်ဆံရေးကိုပြက်ပြဲအောင်အဲတရုတ်နဲ့မြန်မာဆက်ဆံရေးဟိုးလာပါလေပြက်ပြဲအောင်ပေါ့နော်ဒီပေါ့ပေါ့ချစ်ချစ်ရေးကွယ်ပြူကွယ်အောင်လုပ်နေတဲ့သုံးဆောင်ချက်တွေပါဖြစ်ပါလေကျွတ်ကျော်စလို့ဆွဆွဲရတော့အောင်ဒီအခုကျွန်တော်ပြည်တွင်းမှာဖြစ်နေတဲ့စစ်ပွဲပေါ့နော်တိုင်းသားတဲ့ပိုင်းတွေဒီထဲမှာပေတိုင်းရင်းသားကမြန်မာနိုင်ငံရဲ့တိုင်းရင်းသားမဟုတ်တဲ့တိုင်းရင်းသားရှိလားလို့ပဲကျွန်တော်မေးချင်တယ်ဗျကြားဖြတ်လို့ခေါ်တဲ့အွန်လိုင်းခြေပြုလိမ်လည်မှုတန်တရားနဲ့တရုတ်အစိုးရကစစ်ကောင်စီလက်အောက်ကကိုကံပြည်သူစစ်နဲ့နေကြားဆောင်တပ်တွေရဲ့ထိပ်ပိုင်းခေါင်းဆောင်တွေကြန့်ခိုင်ရေးပါတီအမတ်တွေကိုဖမ်းဆီးပြီးတဲ့နောက်စစ်ကောင်စီကတရုတ်မုံဒီရဲ့လှုပ်ရှားမှုတွေလုံလာတာဖြစ်ပါတယ်တရုတ်နိုင်ငံဟာကြားဖြတ်တန်တရားနဲ့ကိုကံဒေသမှာအ ਨੇ ဆုံးကြန့်ခိုင်ရေးပါတီအမတ်2ဦးနဲ့ပြည်သူ့စစ်ခေါင်းဆောင်တဦးကိုဖမ်းဆီးထားပြီးနောက်ထပ်တန်တရားရှိသူစီးရင်မှာစစ်ကောင်စီနဲ့ဆက်နွယ်သူတွေပါဝင်နေပါတယ်မြန်မာနိုင်ငံမှာလက်ရှိကြုံနေရတဲ့အခြေအနေအရရဟာသူတို့ရဲ့ညံပြင်းမှုကြောင့်ဆိုတာကိုစစ်ကောင်စီကဝန်ခံလို့မရှိပဲပြည်ထနာအားလုံးရဲ့အရင်းခံဟာအင်အားကြီးနိုင်ငံတွေကြောင့်ဆိုပြီးအမြဲတမ်းပုံချလေးရှိပါတယ်အခုလည်းတရုတ်စံကျင်ရေးလှုပ်ရှားမှုတွေဖန်တီးနေတဲ့စစ်ကောင်စီဟာတရုတ်မြန်မာဆက်ဆံရေးပြတ်ပြတ်အောင်မီဒီယာတွေကလှုံ့ဆော်နေတယ်လို့စစ်တပ်ထိန်းချုပ်ထားတဲ့သတင်းစာတွေကနေဒီကနေ့ထုတ်ပြန်ထားပါတယ်ခင်ဗျာ